ဟုတ်ကဲ့ပါခင်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာဒီစလိုက်ချန်နယ်ရနေပြီးတော့ပြန်လည်းချုပ်လိုက်ပါတယ်ခင်ဗျာကျွန်တော်ဒီနေ့ရောက်နေတဲ့နေရာတော့ကျွန်မနိုင်မြို့နယ်မှာရှိတယ်ဦးမင်းလမ်းပါပါခင်ဗျာကျွန်တော်ဒီထုံးခွဲတော့ကျင်းပနေရခင်ဗျာလမ်းအလိုက် Let's see, let's see, let's see.